စစ်မှုထမ်းရှောင်ဖို့ပတ်စံပေးထားတဲ့တူတွေအတွက်လူအစားထိုးဖို့အပြစ်မဲ့ပြည်သူတွေကိုစစ်ကောင်စီကစစ်ကြောရေးမှဖမ်းဆီးထားတယ်လို့သိရပါဗျ။အမိစရင်ချန်လက်ထားတဲ့နေရာတွေမှာအစားထိုးထည့်တွင်ဖို့အတွက်အပြစ်မဲ့ပြည်သူတွေကိုဖမ်းဆီးပြီးရန်ကုန်တိုင်းလိုင်မြို့နယ်တိရိမင်္ဂလာဇေအနီးရှိအမတ်တစ်စစ်ကြောရေးနဲ့တဲခိုရိတ်တာထဲမှာဖန်စီထိမ့်သိမ်းထားတယ်လို့အမိမဖော်လို့တဲ့ဌာနဆိုင်ရာဝန်ထမ်းတယောက်ကပြောပါတယ်။ရန်ကုန်တိုင်းထဲကမြို့နယ်အများစုမှာစစ်မှုမထမ်းလို့တဲ့အတွက်ငွေပေးပြီးအမိစရင်ခြံလက်မှုတွေလှုပ်ဆောင်နေတယ်လို့ဆိုကြပါတယ်။ဖန်စီခံရတဲ့သူတွေဟာတလားနဲ့ကုန်းမှုမြို့နယ်တွေကလူငယ်အများစုဖြစ်ပြီးလမ်းမတွေပေါ်မှာမပုံတင်စစ်ဆေးတာနဲ့တန်တရာရှိသူတွေအဖြစ်တတ်မှတ်ကဖန်စီခံရတဲ့သူတွေဖြစ်တယ်လို့ပြောပါတယ်။ဖန်စီခံရတဲ့တူတွေကိုနှစ်နှစ်တာဝန်ထမ်းဆောင်ရမယ်လို့ခံဝန်လက်မှတ်ထိုးခိုင်းပြီးတာဝန်မထမ်းဆောင်ရင်မီတာစုဝင်တွေကို NDA ပြုမယ်လို့ဆိုပြီးချိန်ချောက်ထားတယ်လို့ဆိုပါရယ်။ဖန်စီခံရတဲ့တူတွေကိုစစ်ကြောရေးကတစင့်တင်သန်းပို့ချမဲ့နေရာတွေကိုပို့ဆောင်သွားမယ်လို့စစ်ကောင်စီနဲ့နှီးဆက်တူတွေကပြောပါရယ်။ဖန်စီခံရတဲ့တူတွေစစ်ကြောရေးကနေမထွက်ပြေးအောင်လဲဌာနဆိုင်ရာတွေကအမျိုးသားဝန်ထမ်းတွေကတပတ်အလေကျတွားရောက်စောင့်ကြည့်ရတယ်လို့ဝန်ထမ်းတယောက်ကဆိုပါတယ်။ဖန်စီထားတဲ့တူတွေကိုတပတ်ကြာပြီးနောက်တင်တန်းပို့ချဖို့အတွက်ဗဟိုဝန်ထမ်းတက္ကသိုလ်ဖောင်ကြီးအနည်းရှိစစ်ကြောရေးတစ်ခုကိုအပီးပို့ဆောင်တွားမယ်လို့တည်ရပါတယ်။